สุขภัยยามาဖြစ်ပါတယ်တစ်ဆယ်အဝါစာလုံးခွင့်ပြုထားတော့ကျွတ်ယောသားမှာအပအခြားကျွတ်ယောသားများနဲ့စုဘူးဟောခေချင်းများခွင့်မပြုပါအဲ့ကြတော့ခင်ဗျားတို့ပေးထားတယ်အဲ့အဲ့အဲ့ကျွတ်ယောသားအတိုင်းပဲဟောရမယ်အဲ့ဒါကိုကျော်လုံးဘောဟောပိုင်ခွင့်မရှိဘူးเนาะဟုတ်ဟုတ်ဒီမောမီဒေတာကျွေးလောက်သားတွေဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ကဗိုလ်ထိပ်မောမီဒေတာမှာအမျိုးသားကြီးဝါတော်ရေးကော်မတီနဲ့လက်တွဲလုပ်ကိုင်နေတဲ့လက်တွဲလုပ်ကိုင်ခဲ့တဲ့ဗိုလ်ထိပ်မောမီဒေတာကရှေ့လောက်သားတွေဖြစ်ပြီးအမျိုးသားကြီးဝါတော်ရေးကော်မတီနဲ့ဆက်လက်လုပ်ကိုင်လို့သူများမဟုတ်တဲ့အတွက်ဆက်လက်လုပ်ကိုင်လို့သူများနဲ့ဆက်လက်မလုပ်ကိုင်လို့သူများပူပေါင်းပြီးတော့အမျိုးသားကြီးဝါတော်ရေးကော်မတီရဲ့အမျိုးသားကြီးဝါတော်ရေးကော်မတီရဲ့ဗိုလ်ထိပ်မောမီဒေတာမှာအတိုင်းကြည့်ဖို့ပေါ်ကြမှုစောမှုတွေကိုကျွန်တော်တို့ကဖော်ထုတ်มาဖြစ်ပါတယ်နောက်တစ်ချက်ကအေးရတာနေတာကြီးတွေနဲ့ပတ်သက်ပြီးတော့မီဒီယာများပြည်သူများကြားရတာတော့တင်ပြထားတဲ့ရော်ကြီးနေတာကြီးတွေပြီးဆုံးပါပြီဆိုတော့မပြီးဆုံးနေပါဘူးဆိုတဲ့အကြောင်းကိုကျွန်တော်တို့ကအတိအကျတင်ပြနေတာဖြစ်ပါတယ်เดอร์มาโดนคันใส่มุเยอยู่เยโดนเยโดนเยซะแลมะลอกกายนายนี่เหมียนี่นาเจ๋เป้โดนเยโดนเยซะแลมะลอกกายหลอตูเหมียนี่นาเจ๋เป้โดนเยโดนเยโดนเยโดนมาเดนูกะกะกะวะซอชาเยโดนเยโดนเยตันจิโบจาโดนเยมะนาเยอยู่เป้โดนเยโดนเยเป็ดดิโหตองซุกะเนาะကိုကြီးတောင်းတာပါတယ်ဒါပေမဲ့အားလုံးသိရတယ်မနေ့ကရဆိုလဲကျွန်တော်တို့ခေတ္တညွတ်ဖြစ်နေပေါ့နော်ရုံးရည်တွေဖြစ်နေအဲကျွန်တော်ကဆက်လက်ဆောင်ရွက်ဖို့မရမချင်းဒီမှာဆက်လက်ဆန္ဒပြဖို့ရဲစင်ဆန္ဒပြဖို့ကျွန်တော်တို့အခုကြီးတောင်းတာပါတယ်အဲကျွန်တော်ကအဲတင့်နေမြောက်ပါဆောင်ရွက်ပါတယ်